ယနေ့2023ခုနှစ်မင်္ဂလာနှစ်တမစတင်၍စိတ်အီချမ်းသာခြင်းကိုယ်အီချမ်းသာခြင်းများနေပြည့်စုံပြီးကောင်းကျိုးလိုအင်ဆန္ဒများပြေဝပါစေကြောင်း LynnVlog မှာပထမဦးစွာဆုမွန်ကောင်းတောင်းအပ်ပါတယ်ရှင်ဒီနေ့မှာတော့ဆောင်းရာသီအတွင်းမှာပဲအထွက်များတဲ့မုံညင်းစိမ့်ကိုမိမိအိမ်မှာပဲအချင်တဲနီးကိုမျှဝေပေးသွားမှာဖြစ်ပါတယ်ရှင် မုံညင်းစိမ့်ရွက်တွေကိုသဲနဲ့အချွဲကြီးတွေစင်ကြယ်အောင်အတွက်ရေနဲ့တေချာစွာစေကြောတန့်စင်ထားပါမယ်စေကြောတန့်စင်ပြီးထားတဲ့မုံညင်းစိမ့်တွေကိုရေစစ်ထားပါမယ်ရေအတော်လေးချောက်မှတာလျှင်မုံညင်းစိမ့်တွေကိုအချင်းတဲမှာဖြစ်ပါတယ်ရေစစ်ထားတဲ့မုံညင်းစိမ့်ကိုနယ်မဲ့ဇလုံးတစ်ခုထဲမှာထည့်ပါပန်းရောင်စားကိုတော့ကိုအချင်းတဲမဲ့မုံညင်းစိမ့်ရဲ့ပမာဏပေါ်မှာမူတည်ပြီးချိန်ထည့်ပါ ကျမကတော့ပန်းရောင်စားကိုအသုံးပြုထားပါတယ်ပန်းရောင်စားမလွယ်ကူပါကရိုးရိုးအိမ်သုံးစားကိုအသုံးပြုနိုင်ပါတယ်စားထည့်ပြီးသွားပြီးဆိုရင်စနေပါမယ်နယ်မဲ့လက်ကိုတေချာစွာတန့်စင်ဖို့လိုအပ်ပါတယ်စားတွေအရွက်တွေကိုစိတ်ဝင်သွားအောင်အတွက်နယ်တဲ့နေရာမှာအရွက်တွေကိုနှိမ့်ဆုပ်ပြီးနေပေးရပါမယ် ကျမသုံးထားတဲ့မုံညင်းရွက်ကအပင်သေးမျိုးဖြစ်ပါတယ်။သူ့ရဲ့အရိုးကမာပါတယ်။ဒါကြောင့်နေတဲ့နေရာမှာနည်းနည်းလေးအားဆက်ရပါတယ်။ကျမတို့ဗမာလူမျိုးတွေကဟင်းနီဟင်းရွက်တွေကိုအချင်တဲပြီးစားလိရှိကြပါတယ်။လက်ဆက်ဆက်တနန့်ရှင်ရှင်နဲ့ဟင်းနီရွက်တွေကိုအချင်တဲပြီးစားသုံးခြင်းအပြင်အစာအိမ်နဲ့ဥလမ်းကြောင်းမှာရှိနေတဲ့ကောင်းတဲ့ယောဂပိုးမွားတွေကိုတဘာဝအရာကအဖိုးအခနည်းနည်းနဲ့ပါရရ
ဒီနေ့အကျန်းစီပါတယ်ရေနဲ့ပထမအောင်ဆုံးချိန်အကျန်းစီခြင်းအဖြစ်အတိအရွယ်ဟင်းနီးရွယ်ဒီမှာရှိနေတဲ့သဲတွေဖုန်နေတဲ့အချွဲကြီးတွေအကုန်လုံးကအတော်လေးတန့်စင်သွားပါပြီ ဒီရတဲ့ချိန်မှာဗန်နီကာလို့ခေါ်လဲရှလကာရေကို15မိနစ်လောက်စိမ်ပါတယ်ရှလကာရေစိမ်လေးကိုယူအက်စီမှာဆီယာမကြီးဒေါက်တာနွေဝင်းရဲ့အတိုင်းစိမ်ခြင်းဖြစ်ပါတယ်ရှလကာရေစိမ်ပြီးတဲ့ချိန်မှာ ဟင်းနီးရွက်အသီးနှံလေးကိုရေနဲ့နှံပြန်ဒါမှမဟုတ်ရေသုံးပြန်တေချာစွာပြန်လည်စီကြောတန့်စင်ပါတယ်ရှလကာရေစိမ်ပြီးစီကြောထားတဲ့ဟင်းနီးရွက်တွေရဲ့လက်ဆက်မှုကရှလကာရေမစိမ်မဲနဲ့ရေနဲ့ပဲစီကြောထားတဲ့ဟင်းနီးရွက်တွေရဲ့လက်ဆက်မှုထဲပူပါတယ်တမနေနေရင်နဲ့စားတွေကအရေပျော်ပြီးစားရေတွေကမုန်ကြီးစိမ်းအရွက်တွေကိုစိမ်ပြီးဝင်နေပါပြီ မုန်ကြီးစိမ်းရွက်တွေကနေနေရင်းနဲ့နွမ်းပြီးတော့အရေလေးထွက်လာပါပြီခဏလောက်နေပြီးသွားပြီဆိုရင်ပလင်းနဲ့ပြောင်းသိပ်ပါမယ်အခုလိုအနေထားရောက်ပြီဆိုရင်ပလင်းနဲ့ကိုပြောင်းသိပ်ပါမယ်ခြောက်သွေ့ပြီးတန့်ရှင်ပြီးလေးလုံးနဲ့ပလင်းကိုအသုံးပြုပါပလင်းနဲ့ကိုပြောင်းသိတဲ့အခါမုန်ကြီးရွက်တွေကိုဖြိပ်ပြီးသိပ်ပါ ကျမအခုလုပ်တဲ့မုန်ကြီးရွက်ရဲ့ပမာဏကတခါစားစာပဲဖြစ်ပါတယ်ဒါကြောင့်ပလင်းအသေးသေးဖြစ်တဲ့အတွက်ကြောင့်ကျမလက်နဲ့ပဲဖြိသိမ့်လိုက်ပါတယ်စလုံးထဲမှာကြံနေတဲ့အရေကိုလည်းတစ်ခါတည်းထည့်လိုက်ပါမယ်အချင်းတည်းမဲ့မုန်ကြီးရွက်ကရေမြုပ်နေရပါမယ်ဒါမှမဟုတ်ရင်မှုတက်တက်ပါတယ်ကျမသုံးတဲ့ပလင်းကလေးလုံးတော်ညားလေတေချာအောင်အတွက်ပလတ်စတစ်ခံပြီးတော့ပိတ်ပါတယ် အခုဆိုရင်တော့မိမိအိမ်မှာပဲလွယ်လွယ်ကူကူလက်လက်ဆက်ဆက်တန်တန်ရှိရှိနဲ့ပြုလုပ်ထားတဲ့အိမ်လုံးမုန်ကြီးစိမ်းအချင်းတဲနီသို့မဟုတ်ကြမ်ဆန်းလုပ်နေပဲဖြစ်ပါတယ်ရှင်မုန်ကြီးစိမ်းအချင်းကို9ရက်သို့မဟုတ်10ရက်မိမိနေတဲ့ဒေသရဲ့အပူချိန်မှာမူတည်ပြီးပြောင်းလဲနိုင်ပါတယ်ရှင် ကျမအတွက်ကတော့မုန်ကြီးစိမ်းကိုအချင်းတဲပြီး9ရက်အကြာမှာမုန်ကြီးစိမ်းအချင်းဖြစ်ပါပြီ။ပလင်းကိုဖောက်လိုက်တဲ့အချိန်မှာမုန်ကြီးစိမ်းအချင်းရဲ့အနံ့တက်ပါတယ်။မုန်ကြီးစိမ်းနဲ့အချင်းဖြစ်ပါတယ်။အခုဆိုရင်တော့အိမ်လုံးမုန်ကြီးစိမ်းအချင်းသို့မဟုတ်ကြမ်ဆန်းရပါပြီရှင်။နောက်ဗီဒီယိုတစ်ခုမှာမုန်ကြီးစိမ်းအချင်းကိုပေးပြတဲ့တသက်လို့ကြော်ပြသွားမှာဖြစ်ပါတယ်ရှင်။ ဒီ vlog ရဲ့မုန်ကြီးစိမ်းအချင်းတဲနီးကိုအစဉ်ပြေကြမယ်လို့မျှော်လင့်မိပါတယ်ရှင်အားလုံးပဲဒါပျော်ရွှင်တဲ့အချိန်များကိုပိုင်ဆိုင်နိုင်ကြပါစေကျမရဲ့ vlog တွေကိုကြိုင်းနှင်သက်သက်ဆိုလို့ရှိရင် subscribe နဲ့ notification နှိပ်ပြီးတော့လဲအပေးထားကြပါအောင်ရှင်